မလာတဲ့သူကိုစောင့်နေရတာမပင်ပန်းဘူးလား ပန်းတယ်ဘယ်လိုရရလဲ ငါသာရောက်မလာရင်မိုးရည်တဲ့နေဘယ်ထိထိုင်နေမှာလဲ ငါပူလောင်နေလို့ပါဟာငိုရည်ထဲထိုင်ကြည့်နေတာအေးမလားလို့ အေးလား ခန္ဓာကိုယ်လာအေးတယ်ရင်ထဲအပူကပိုဆိုးလာတယ် နေရင်ထဲကအပူကအချစ်ပူလေနင်ဖယ်ထုံးမှအေးမြမှာ ပန်းတယ်နေရချစ်ဘူးလား ချစ်ဖူးတာပေါ့ ချစ်ကိုနေမိနိုင်လား ငါ နေမမိနိုင်မဲ့အကြံငါ့ကိုလာမပေးတင်ဘူးပန်းတယ် ဒါပေမဲ့ငါချစ်ကအေးမြတယ်သူနားလေးနေပြီးသူနဲ့အတူနေရတိုင်းဖြတ်တန်းခွင့်ရရုံနဲ့အေးမြတယ် ငါလည်းနေလွတ်ဖြစ်ချင်လိုက်တာဒါပေမဲ့ငါချစ်ကသူ့အနာငါတယောက်ပဲနေချင်တာငါ့ကိုပဲချစ်စေချင်တာဟာခက်တာသူချစ်တာငါမဟုတ် ဒါပေမဲ့ငါချစ်တာကတော့နင့်ကို ပန်းတယ် ငါ့အခွင့်အရေးပေးနိုင်မလားနင်ပြန်မချစ်လဲရတယ်ငါချစ်ပေးတာကိုနင်လက်ခံပေး ဒါပေမဲ့ငါပြန်မချစ်ပေးနိုင်ရ ရတယ်မချစ်ပေးနိုင်လဲငါနာနေပြီးငါချစ်တာကိုခံပြီးဒါပေမဲ့တခုပဲနင့်ကိုမချစ်တဲ့သူကြောင့်လည်းမပူလောင်ရအောင်ငါ့ကိုအိတ်ကလေးတော့ပေး ငါကလေးပေးတယ်နင်ကိုချစ်နေအောင်လဲငါစူးစမ်းမယ်ပန်းတယ်